ဒုတိယတန်းမြန်မာဖတ်စာအခန်းကိုသင်ခန်းစာခေါင်းစဉ်ကိုအကြောင်းကလေးတွေပြောကရဲ့စာပိုက်ကလေးတွေရေးကြမယ်တဲ့အကြောင်းသုံးဖတ်စာဦးရဲ့စာမျက်နှာ86မှာရှိပါတယ်ကွယ်တားလို့သမီးတို့ရေမင်္ဂလာပါဒီနေ့ဆရာမကသင်ခန်းစာလေးမစတင်ခင်မှာတားလို့သမီးတို့နဲ့ဆရာမနဲ့ကိုယ့်ရဲ့အကြောင်းလေးတွေပြောကြည့်ကြရအောင်အဲ့လိုကိုယ့်ရဲ့အကြောင်းလေးတွေပြောကြည့်တဲ့နေရာမှာဒီအချက်ကလေးတွေပါအောင်ပြောကြည့်ရမယ်ပြောကြည့်ကြမယ်အရင်ဆုံးမိမိရဲ့နာမည်ကိုပြောရမယ်မိတ်ဆက်ပေးရမယ်ပြီးတော့ကိုယ့်ရဲ့မိဘနေအကြောင်းမိဘတွေရဲ့နာမည်မိဘနေရဲ့နေရာလိပ်စာကိုနေထိုင်တဲ့နေရာလိပ်စာပြီးတော့မိဘတွေရဲ့အလုပ်ကိုင်းပြီးတော့ကိုယ့်ရဲ့ညီကိုမောင်နှမမွေးချင်းတွေကိုပြောပြရမယ်ပြီးတော့ကိုပညာသင်ကြားနေတယ်လက်ရှိပညာသင်ကြားနေတယ်စာသင်ကျောင်းကိုပြောပြရမယ်ပြီးတော့ကိုလက်ရှိသင်နေတဲ့အတန်းကိုပြောပြရမယ်အဲ့ဒါလေးတွေကတော့အဲ့ဒီအချက်ကလေးတွေကတော့ပါအောင်ပြောပြရမယ်နော်တခြားသားတို့သမီးတို့စဉ်းစားမိတာထည့်ရှင်တဲ့ဟာလေးတွေလည်းထည့်လို့ရတယ်ဒါပေမဲ့ဒီအချက်ကလေးတွေတော့ပါအောင်ပြောကြည့်ကြမယ်နော်အရင်ဆုံးဆရာမကဆရာမရဲ့အကြောင်းကိုအရင်ဆုံးပြောပြမယ်ဒီနေရာမှာဆရာမကကျောင်းသူတယောက်အနေနဲ့ပဲပြောပြမယ်နော်ဆရာမတယောက်အနေနဲ့မပြောဘူးဆရာမကလည်းသားတို့သမီးတို့လိုပဲကျောင်းသူကျောင်းသားအနေနဲ့တယောက်ပဲဆရာမကပြောပြမယ်အဲ့တော့ဆရာမကအရင်ဆုံးအမိပြောမယ်ကျမဤအမိသည်မတ်ပိုးပိုးဖြစ်ပါသည်နောက်တစ်ခုမိဘနာမည်ပြောမယ်ကျမဤဖခင်သည်ဦးအောင်ဖြစ်ပါသည်ကျမဤမိခင်သည်ဒေါ်ယီဖြစ်ပါသည်ပြီးတော့နေရက်လိပ်စာပြောမယ်ကျမတို့မိသားစုသည်တောင်ကြီးမြို့တွင်နေထိုင်ပါသည်ဒါနေရက်လိပ်စာပြီးတော့မိဘတွေရဲ့အလုပ်ကိုင်းကျမဤမိဘများသည်အယောင်းဝယ်လုပ်ပါသည်ကဲပြီးတော့ညီကိုမောင်နှမကျမမှာအမတယောက်ညီမတယောက်ရှိပါသည်ကဲဒါကမောင်နှမရေနော်ပြီးတော့ကိုလက်ရှိတင်နေခဲ့တဲ့အကြောင်းဒါမှမဟုတ်ကိုတင်ခဲ့တဲ့အကြောင်းကိုတက်ခဲ့တဲ့အကြောင်းကိုပြောရမယ်အဲ့တော့ဆရာမကဒီနေရာမှာကျမသည်ကျမတို့မြို့ရှိမူလာတန်းအကြောင်းတွင်ပညာသင်ကြားနေပါတယ်ယခုကျမသည်ဒုတိယတန်းမှာပညာသင်ကြားနေပါတယ်ကဲသားသမီးတို့သဘောပေါက်လားဆရာမကဒီအချက်ကလေးတွေပါအောင်ပြောသွားတာအရင်ဆုံးဆရာမကနာမည်ပိုးပိုးလို့ပြောသွားတယ်ကျမ၏နာမည်သည်ပိုးပိုးဖြစ်ပါသည်ပြီးတော့မိဘနာမည်ကျမ၏မိဘကျမ၏ဖခင်သည်ဦးအောင်ဖြစ်ပါသည်ကျမ၏မိခင်သည်ဒေါ်ယီဖြစ်ပါသည်ပြီးတော့နေရက်လိပ်စာကျမသည်တောင်ကြီးမြို့တွင်နေထိုင်ပါသည်ပြီးတော့မိဘ၏အလုပ်ကိုင်းကျမ၏မိဘများသည်အယောင်းဝယ်လုပ်ပါသည်အယောင်းဝယ်လို့ပြောတာကဈေးကုန်နေကုန်ပစ္စည်းတွေကိုအယောင်းဝယ်လုပ်တာအဆိုင်လုပ်တာအဲ့ဒါတွေအကုန်လုံးကိုပြောတာเนาะခြုံငုံပြီးတော့ပြောလိုက်တာပါပြီးတော့ညီကိုမောင်နှမကျမမှာအမတယောက်ညီမတယောက်ရှိပါသည်ပြီးတော့ပညာသင်ကြားခဲ့တဲ့အကြောင်းကျမသည်ကျမတို့မျိုးရှိတောင်မျိုးရှိမူလာတန်းအကြောင်းတွင်ပညာသင်ကြားနေပါသည်ပြီးတော့အတန်းကျမသည်ဒုတိယတန်းမှာပညာသင်ကြားနေပါသည်ကဲဒါကတော့ဆရာမကအကြောင်းသူတယောက်အနေနဲ့ပြောသွားခြင်းဖြစ်ပါတယ်ဒါတို့သမီးတို့ကလည်းဒီအချက်ကလေးတွေပါအောင်ဆရာမကိုပြောပြပါအဲ့ဒီနေရာမှာဆရာမကမိန်းကလေးဖြစ်တဲ့အကြောင်းကျမလို့သုံးတယ်သားတို့သမီးတို့ထင်မှာတကယ်လို့ယောက်ျားလေးတွေဖြစ်တဲ့ဆိုရင်ကျွန်တော်လို့သုံးရမယ်မိန်းကလေးတွေဆိုရင်တော့ကျွန်မလို့ပဲသုံးမယ်အဲ့ဒါလေးကိုသားတို့သမီးတို့နားလည်လားဟုတ်ပြီကဲသားတို့သမီးတို့ပြောကြည့်ကြရအောင်သားတို့သမီးတို့ရဲ့အကြောင်းလေးတွေကိုသားတို့သမီးတို့ဘေးမှာရှိတဲ့ဖေဖေတွေမေမေတွေဒါမှမဟုတ်ရင်မောင်လေးတွေညီမလေးတွေကိုကိုတွေမမတွေကိုဘေးနားမှာပြောပြလိုက်ပါဦးဒီအချက်ကလေးတွေပါအောင်ပြောကြည့်မယ်နော်
ဟုတ်တယ်ဒါတော့သမီးတို့အရန်တော်တာပဲဒီအချက်ကလေးတွေပါအောင်ပြောတတ်တယ်ကဲဟုတ်ပြီအဲ့ဆိုလို့ရှင်ဆရာမကဒီနေ့သင်မယ့်သင်ခန်းစာလေးကတော့ကိုယ့်ရဲ့အကြောင်းလေးတွေကိုပြောကြည့်ကြရမယ်ပြီးလို့ရှင်ကိုယ့်ရဲ့အကြောင်းလေးတွေကိုစာလေးတွေရေးကြည့်ကြမယ်ကဲအဲ့ဆိုရင်ဆရာမတို့နောက်ထပ်ဆက်သွားမယ်နော်ကဲတော့သမီးတို့ရေစောနာတော့ကဆရာမတို့တွေကိုယ့်ရဲ့အကြောင်းလေးတွေကိုမိတ်ဆက်ပြီးသွားပြီနော်ကဲကိုယ့်ရဲ့အကြောင်းလေးတွေကိုမိတ်ဆက်တဲ့အခါမှာဆရာမကအဓိကအချက်ဘယ်နှချက်ကိုပါအောင်မိတ်ဆက်ရမယ်လို့ပြောလဲဟုတ်တယ်အချက်ခုနှစ်ချက်ပါအောင်မိတ်ဆက်ရမယ်အဲ့ဒါတွေကဘာတွေလဲအချက်ခုနှစ်ချက်ကိုဒါတို့သမီးတို့ဆရာမကိုပြန်ပြောပြပေးပါဦးဟုတ်တယ်ကိုယ့်ရဲ့အမိဟုတ်တယ်ပြီးတော့မိဘရဲ့အမည်ဟုတ်တယ်ပြီးတော့နေရက်လိပ်စာကိုနေထိုင်တဲ့နေရက်လိပ်စာကိုပြောရမယ်ဟုတ်တယ်ကိုယ့်ရဲ့မိဘတွေရဲ့အလုပ်ကိုင်တွေကိုယ့်ရဲ့မောင်ညီကိုညီအကိုမောင်နှမတွေအကြောင်းပြီးတော့ကိုယ်လက်ရှိတက်နေတဲ့အကြောင်းအတန်းဟုတ်တယ်ဒါတွေကိုအဓိကထားပြီးတော့ပါအောင်ပြောဆိုရမယ်တကယ်လို့ဒါတို့သမီးတို့ကနောက်ပြီးတော့ထပ်ပြီးတော့မှဖြည့်ဆက်ရှင်တာရှိလို့ရှင်လည်းထပ်ပြီးဖြည့်ဆက်လို့ရတယ်နော်။ကဲအခုဒါတို့သမီးတို့ကိုဆရာမကတငယ်ချင်းတယောက်နဲ့မိတ်ဆက်ပေးမယ်။သူ့ရဲ့နာမည်ကမောင်လာတဲ့။ကဲမောင်လာကလည်းသူ့ရဲ့အကြောင်းလေးကိုဆရာမတို့ကိုပြောပြရှင်နေတဲ့။ကဲမောင်လာကသူ့ရဲ့အကြောင်းလေးတွေဘယ်လိုပြောပြလဲဆိုတာကိုဒါတို့သမီးတို့သေချာနားထောင်ထားမယ်နော်။ကျွန်တော်ရဲ့နာမည်ကမောင်လဖြစ်ပါတယ်။အဖေကဥပဖြစ်ပါတယ်။အမေကဒေါ်အေးဖြစ်ပါတယ်။ကျွန်တော်တို့ကထန်းသုံးပင်ရွာမှာနေကြပါတယ်။ကျွန်တော်မိဘတွေကလဲလုပ်ကြပါတယ်။ကျွန်တော်မှာအကိုတယောက်အမတယောက်ရှိပါတယ်။ကျွန်တော်တို့ရွာကမူလာတန်းကျောင်းမှာကျောင်းတက်နေပါတယ်။အခုကျွန်တော်ဒုတိယတန်းကျောင်းသားပါ။ကဲဒါကတော့မောင်လာပြောတဲ့သူ့ရဲ့အကြောင်းလေးပါ။ကဲဒီနေရာမှာမောင်လာကသူ့ကိုယ်သူကျွန်တော်လို့သုံးသွားတယ်။ကဲသူကဘာလို့ကျွန်တော်လို့သုံးတာလဲ။ဟုတ်တယ်သူကယောက်ျားလေးဖြစ်လို့ကျွန်တော်လို့သုံးသွားတာ။ကဲအဲ့ဆိုရင်မိန်းကလေးဆိုရင်ကောဘာနဲ့သုံးမလဲ။ဟုတ်တယ်မိန်းကလေးဆိုရင်ကျမလို့သုံးမယ်။သူကယောက်ျားလေးဖြစ်တဲ့အတွက်ကြောင့်သူ့ကိုယ်သူကျွန်တော်လို့ပြောသွားတာနော်။ကဲသူပထမအဆုံးပြောသွားတာကသူ့ရဲ့နာမည်ကျွန်တော်ရဲ့နာမည်ကမောင်လှဖြစ်ပါတယ်ဟုတ်တယ်ပြီးတော့သူကဘုရုကြောင့်ပြောသွားလဲဟုတ်တယ်သူ့ရဲ့မိဘတွေကြောင့်ပြောသွားတယ်အဖေကဥပဖြစ်ပါတယ်အမေကဒေါ်အေးဖြစ်ပါတယ်ဒါကသူ့ရဲ့မိဘတွေရဲ့နာမည်လေးတွေကိုသူကမိတ်ဆက်ပေးသွားတာပါနောက်တစ်ခုကသူ့ရဲ့နေရက်လိပ်စာကိုသူပြောပြပေးသွားတယ်ကျွန်တော်တို့ကထန်းသုံးပင်ရွာမှာနေကြပါတယ်တဲ့ဟုတ်တယ်ဒါကတော့သူနေထိုင်ရာနေရက်လိပ်စာကိုသူပြောပြသွားတာနော်ဒီနေရာမှာတားတို့သမီးတို့တွေကမောင်လာနေရာမှာတားတို့သမီးတို့ရဲ့နာမည်ကိုစားထုတ်ပြီးတော့မှမောင်လာလို့မျိုးပြောလို့ရတယ်ပြီးတော့တားတို့သမီးတို့ရဲ့မိဘနာမည်တွေအဖေမိနာမည်တွေကိုရေးပြောပြလို့ရတယ်ပြီးရင်တားတို့သမီးတို့လက်ရှိနေထိုင်ရာနေရက်လိပ်စာပေါ့နော်သူနဲ့မတူရင်လည်းရပါတယ်တားတို့သမီးတို့ရဲ့အကြောင်းလေးတွေကိုထန်းသုံးပင်ရွာလို့သူကပြောထားတယ်။တအားတို့သမီးတို့ကကိုနေထိုင်တဲ့ရွာကိုနေထိုင်တဲ့ရက်ွက်မြို့နယ်ကြီးရွာအကုန်လုံးကိုပြောလို့ရတယ်ထည့်ရေးလို့ရတယ်နော်။ပြီးတော့သူကကျွန်တော်မိဘတွေကလဲလုပ်ကြပါတယ်လို့သူကသူ့ရဲ့မိဘတွေရဲ့အလုပ်ကိုင်ကိုပြောသွားတယ်။တအားတို့သမီးတို့တွေကဒီနေရာမှာတအားတို့သမီးတို့တွေရဲ့မိဘတွေရဲ့အလုပ်ကိုင်ကိုထည့်ရေးလို့ရတယ်နော်။သူ့လိုမျိုးပဲမရေးလဲရပါတယ်။ကျွန်တော်မှာအကိုတယောက်အမတယောက်ရှိပါတယ်တဲ့ဒါကတော့သူကသူ့ရဲ့ညီကိုမောင်နှမတွေကိုဘယ်နှယောက်ရှိလဲဆိုတာကိုပြောပြပေးသွားတာပါဒီနေရာမှာတအားတို့သမီးတို့ကတအားတို့သမီးတို့မှာရှိတဲ့ညီကိုမောင်နှမဦးရေကိုပြောပြလို့ရတယ်တကယ်လို့ကိုကတဦးတီသောသားတဦးတီသောသမီးတယောက်တည်းရှိတယ်ဆိုလို့ရှိရင်တော့ညီကိုမောင်နှမတွေထည့်မရေးပေးလဲရပါတယ်ကွယ် Now ကျွန်တော်တို့ရွာကမူလာတန်းအကြောင်းမှာကြောင်တက်နေပါတယ်တဲ့ဒါကသူကကျွန်တော်တို့လို့သုံးသွားတယ်ကျွန်တော်တို့လို့ဘာလို့သုံးလဲဆိုရင်သူ့ရဲ့အကိုအမတွေကသူကအတူတူရွာကမူလာတဲ့အကြောင်းမှာကြောင်းတက်နေတယ်လို့ဆိုလိုတာအဲ့တော့တားတို့သမီးတို့ကဥပမာတားတို့သမီးတို့ပဲကြောင်းတက်နေတာအိမ်ကလူအကိုတွေအမတွေကြောင်းမတက်ဘူးဆိုရင်တော့ကျွန်တော်တို့လို့မသုံးဘဲနဲ့ကျွန်တော်ဒီကျမတီလို့ပဲသုံးလို့ရပါတယ်
တကယ်လို့မဟုတ်ပဲနဲ့ကိုယ့်ရဲ့ညီကောင်မောင်နှမတွေရောကိုရောအထူးထူးချောင်းတက်နေတာဆိုရင်တော့ကျွန်တော်တို့လို့သုံးလို့ရတယ်နော်အခုကျွန်တော်ဒုတိယတန်းចောင်းသားပါတဲ့။ကဲဒီနေရာမှာ तू ကသူ့ရဲ့အတန်းကို तू ပြောပြသွားတာ။အဲ့ဒီနေရာမှာ तू ကယောက်ျားလေးဖြစ်တဲ့အတွက်ကြောင့်ကျွန်တော်လို့သုံးတယ်ပြီးတော့ဒုတိယတန်းចောင်းသားလို့သုံးတယ်။ဒီနေရာမှာသားတို့သမီးတို့ကတကယ်လို့မိန်းကလေးဖြစ်တယ်ဆိုရင်တော့အခုကျမဒုတိယတန်းចောင်းသူပါလို့ရေးလို့ရတယ်။ចောင်းသားနေရာမှာចောင်းသူလို့ထည့်လို့ရတယ်နော်။ကျွန်တော်နေရာမှာကျမလို့ပြောင်းလို့ရပါတယ်။ဒါကတော့ယောက်ျားလေးမိန်းကလေးပေါ့ကျွန်တော်ကျမသုံးတဲ့အသုံးအနှုန်းလေးတွေကိုဆရာမကရှင်းပြပေးတာပါ။ကဲတားတို့သမီးတို့ကလည်းမောင်နှံ့လိုပဲဒီလိုမျိုးလေးလိုက်ပြီးတော့ပြောကြည့်ကြရအောင်။တားတို့သမီးတို့ရဲ့နာမည်လေးတွေတားတို့သမီးတို့ရဲ့မိဘနာမည်လေးတွေတားတို့သမီးတို့ရဲ့နေရက်လိပ်စာပြီးတော့မိဘတွေရဲ့အလုပ်ကိုင်းညီကိုမောင်နှမရှိရင်လည်းပြောပါမရှိရင်လည်းရပါတယ်။ပြီးတော့တားတို့သမီးတို့ရဲ့စာသင်နေတဲ့လက်ရှိတက်နေတဲ့အကြောင်းသင်ခဲ့တဲ့အကြောင်းပြီးတော့အတန်းအဲ့ဒါလေးတွေကိုထည့်ပြီးတော့မှပြပြဆုံဆုံလေးပြောပေးရမယ်နော်။ကဲတအားသမီးတို့ပြောကြည့်ပါအောင်ကို့အကြောင်းကိုအရင်ဆုံးပြောကြည့်ပါနော်။ဟုတ်တယ်တအားသမီးကအရန်တော်တာပဲ။ဒီထဲမှာတောက်သမီးတို့ဖြည့်ဆက်ရှင်တာရှိရင်လည်းဖြည့်ဆက်ပြီးတော့မှပြောဆိုလို့ရပါတယ်နော်။ကဲဟုတ်တယ်။ကဲအခုဆရာမတို့မောင်လှပြောတဲ့အတိုင်းလေးဆရာမတို့လည်းလိုက်ပြောကြည့်ရအောင်။ကဲတောက်သမီးတို့ကနောက်ကလိုက်ဆိုဆရာမကအရှေ့ကနေရွတ်ဆိုပြမယ်။မောင်လှပြောသလိုမျိုးဆရာမတို့ပြောကြည့်မယ်နော်။ကျွန်တော်ရဲ့နာမည်ကမောင်လှဖြစ်ပါတယ်။အဖေကဥပဖြစ်ပါတယ်အမေကဒေါ်အေးဖြစ်ပါတယ်ကျွန်တော်တို့ကထန်းသုံးပင်ရွာမှာနေကြပါတယ်ကျွန်တော်မိဘတွေကလဲလောက်ကြပါတယ်ကျွန်တော်မှာအကိုတယောက်အမတယောက်ရှိပါတယ်ကျွန်တော်တို့ရွာကမူလာတန်းကျောင်းမှာကျောင်းတက်နေပါတယ်အခုကျွန်တော်ဒုတိယတန်းကျောင်းသားပါကဲဒီလောက်ဆိုရင်တအားသမီးတို့တွေဆရာမအခုပြောတဲ့ကိုယ့်ရဲ့အကြောင်းလေးတွေကိုပြောတတ်ကြပြီလားကဲဟုတ်ပြီအဲ့ဆိုလို့ရှိရင်ဆရာမတို့ကိုယ့်အကြောင်းလေးတွေပြောပြီးသွားပြီဆိုတော့နောက်ထပ်ကိုယ့်အကြောင်းလေးတွေကိုစာပြန်စီကြမယ်နော်စာကြောင်းလေးတွေပြန်စီကြမယ်ကဲသားသမီးတို့ရေအစောနာတော့ကမောင်လာပြောတဲ့အကြောင်းကိုဆရာမကသားတို့သမီးတို့ကိုပြောပြတာအခုတခါကျတော့ဆရာမတို့ကမောင်လာရဲ့အဲ့ဒီအကြောင်းကိုပဲစာစီကြမယ်နော်စာကြောင်းလေးတွေအဖြစ်စီကြမယ်စောနာကဆရာမတို့ပြောသွားတာကမောင်လာပြောတဲ့အတိုင်းစကားလေးတွေပြောပြီးသွားတာအခုကအဲ့ဒီစကားလေးတွေကိုဆရာမကစာကြောင်းလေးတွေဖြစ်အောင်ပြန်ပြီးတော့မှစီကြမယ်။ကဲဒါတို့သမီးတို့ကတေချာလိုက်ကြည့်ပြီးတေချာနားထောင်ထားမယ်နော်။ခေါင်းစဉ်လေးကကျွန်တော်ဤအကြောင်းကျွန်တော်ဤအမည်သည်မောင်လာဖြစ်ပါသည်ကျွန်တော်ဤဖခင်သည်ဥပဖြစ်ပါသည်ကျွန်တော်ဤမိခင်သည်ဒေါ်အေးဖြစ်ပါသည်ကျွန်တော်တို့သည်ထန်းသုံးပင်ရွာတွင်နေကြပါသည်ကျွန်တော်ဤမိဘများသည်လဲလောက်ကြပါသည်ကျွန်တော်မှာအကိုတယောက်အမတယောက်ရှိပါသည်ကျွန်တော်တို့သည်ရွာရှိမူလာတန်းကျောင်း၌ပညာသင်ယူနေကြပါသည်ကျွန်တော်ယခုဒုတိယတန်းចောင်းသားဖြစ်ပါသည်။ကဲအခုဆရာမဖတ်ပြသွားတဲ့အကြောင်းအရာလေးတွေမှာအစောနာတုန်းကမောင်လာပြောဆိုသွားတဲ့အကြောင်းအရာလေးတွေနဲ့တော့တူတယ်အတူတူပဲ။ဒါပေမဲ့ထူးခြားတာလေးတွေကိုသားတို့သမီးတို့သတိထားမိလား။ဘာလေးတွေထူးခြားနေလဲ။ဟုတ်တယ်ဆရာမရေးထားတယ်မင်းနီလေးတွေနဲ့ရေးပေးထားတယ်စလုံးလေးတွေရယ်စောနာတော်ကဆရာမမင်းနီလေးတွေနဲ့ရေးပေးထားတဲ့စလုံးလေးတွေရယ်တူညီမှုရှိသလားဟုတ်တယ်မတူညီဘူးဘာကြောင့်မတူညီဘူးလဲ
ဒါတော့သူမီးတို့ဘာကြောင့်မတူညီဘူးလို့ထင်လဲ?ဟုတ်တယ်အစောနာတော့ကတော့မောင်လာစကားပြောဆိုတဲ့အတိုင်းရေးထားတာအခုကတော့မောင်လာပြောဆိုတဲ့စကားကိုဆရာမတို့ကစာကြောင်းအဖြစ်ပြန်စီထားတာပြန်စီရေးထားတာပေါ့နော်အဲ့တော့အဲ့လိုစာကြောင်းအဖြစ်ပြန်စီရေးထားတဲ့နေရာမှာဆရာမတို့တွေစာကြောင်းတစ်ကြောင်းရဲ့အစုံမှာဒီနဲ့ဆုံးတယ်စာကြောင်းတွေစာကြောင်းတွေအားလုံးရဲ့အနောက်မှာဒီနဲ့ဆုံးတယ်ဒါကစာကြောင်းရေးတဲ့အခါမှာအမြဲတမ်းအဲ့လိုပဲဆုံးရတယ်။ပြီးရင်ဆရာမတို့တွေစာကြောင်းတစ်ချောင်းပြီးတိုင်းပုတ်တွေခြာရတယ်။ပုတ်မတွေခြာရတယ်။စောနာတော်ကဆရာမတို့တွေပြောသွားတာကကျွန်တော်ရဲ့နာမည်ကမောင်လာဖြစ်ပါသည်လို့သူပြောတယ်။အဲ့ဒါကိုဆရာမတို့ကစာကြောင်းရေးတဲ့အခါမှာကျွန်တော်ဤအမည်သည်မောင်လာဖြစ်ပါသည်လို့ရေးရတယ်။ပြီးတော့သူစောနာတော်ကအဖေကဥပဖြစ်တယ်အမေကဒေါ်အေးဖြစ်တယ်လို့ပြောတယ်နော်ကဲအဲ့ဒါကသူပြောဆိုတဲ့စကားအဲ့ဒီစကားကိုဆရာမတို့ကစာနဲ့ရေးတော့ကျွန်တော်ဤဖခင်သည်ဥပဖြစ်ပါသည်ကျွန်တော်ဤမိခင်သည်ဒေါ်အေးဖြစ်ပါသည်အဲ့လိုမျိုးစာကြောင်းစီရတယ်ကွပြီးတော့သူကကျွန်တော်ကထန်းသုံးပင်ရွာတွင်နေပါတယ်လို့သူရေးထားတယ်ကိုဆရာမကစာကြောင်းစီတဲ့အခါမှာကျွန်တော်တို့သည်ထန်းသုံးပင်ရွာတွင်နေကြပါသည်လို့ရေးတယ်။ပြီးတော့ကျွန်တော်ဤမိဘများသည်လဲလုတ်ကြပါသည်လို့ရေးတယ်။ဇောနာတော့သူ့ရဲ့မိဘတွေကလဲလုတ်ပါတယ်လို့ပဲသူပြောတယ်နော်။ကျွန်တော်မှာအကိုတယောက်အမတယောက်ရှိပါသည်။ဇောနာတော့ကကျွန်တော်မှာအကိုတယောက်အမတယောက်ရှိပါတယ်လို့သူကပြောတယ်။ကျွန်တော်တို့သည်ရွာရှိမူလာတန်းကျောင်း၌ပညာသင်ယူနေကြပါသည်ဆနာကစကားပြောမှသူသုံးသွားတာကရွာရှိမူလာတန်းကျောင်းမှာပညာသင်ယူနေပါတယ်လို့ပဲသူပြောသွားတာနော်ကျွန်တော်ယခုဒုတိယတန်းကျောင်းသားဖြစ်ပါသည်တဲ့ဆနာကတော့ယခုဒုတိယတန်းကျောင်းသားဖြစ်ပါသည်လို့သူပြောသွားတယ်အဲ့ဒီမှာစကားပြောတဲ့အခါနဲ့စာကြောင်းရေးတဲ့အခါမှာကွဲလွဲမှုတွေရှိတယ်။ဒါလို့သမီးတို့တွေကအဲ့ဒါလေးတွေကိုသတိထားပြီးတော့လေ့လာမှတ်သားကြရမယ်။ကဲအခုဆရာမရေးထားတဲ့စာကြောင်းလေးကိုဒါလို့သမီးတို့ကဖတ်ပြပါအောင်။ခေါင်းစဉ်လေးကနေစဖတ်မယ်နော်။ဟုတ်တယ်ဒါသူမျိုးကရမ်းတော်တာပဲကဲဆရာမကဖတ်ပြမယ်ဆရာမကအရှိကနေဆိုပြမယ်ဒါသူမျိုးတို့ကနောက်ကနေလိုက်ပြီးတော့ရွတ်ဆိုကြမယ်နော်ကျွန်တော်ဤအကြောင်းကျွန်တော်ဤအမည်သည်မောင်လဖြစ်ပါသည်ကျွန်တော်ဤဖခင်သည်ဥပဖြစ်ပါသည်ကျွန်တော်ဤမိခင်သည်ဒေါ်အေးဖြစ်ပါသည်ကျွန်တော်တို့သည်ထန်းသုံးပင်ရွာတွင်နေကြပါသည်ကျွန်တော်ဤမိဘများသည်လဲလုတ်ကြပါသည်ကျွန်တော်မှာအကိုတယောက်အမတယောက်ရှိပါသည်ကျွန်တော်တို့သည်ရွာရှိမူလာတန်းကျောင်း၌ပညာသင်ယူနေကြပါသည်ကျွန်တော်ယခုဒုတိယတန်းကျောင်းသားဖြစ်ပါသည်ဟုတ်ပြီကဲတားတို့သမီးတို့တွေစာကြောင်းနဲ့စာကြောင်းရေးတဲ့အခါနဲ့စကားပြောဆိုတဲ့အခါမှာကွဲလွဲမှုတွေရှိတယ်ဆိုတာကိုတားတို့သမီးတို့လေ့လာမှတ်သားမိပြီလို့ထင်တယ်နော်ကဲဟုတ်ပြီအဆလို့ရှင်ဆရာမကဆရာမတို့ရေဒီကျွန်တော်ဤအကြောင်းစာကြောင်းလေးတွေကိုသားတို့သမီးတို့လည်းရေးလာစာအုပ်ထဲမှာရေးကြည့်ကြရအောင်နော်ကဲသားတို့သမီးတို့ရေအစွမ်းနာတော့ကကျွန်တော်ဤအကြောင်းကိုသားတို့သမီးတို့ရေလေးလာစာအုပ်ထဲမှာဆရာမကဒီလိုလေးရေးခိုင်းထားတယ်နော်ကဲသားတို့သမီးတို့ရေစာအုပ်ထဲမှာကျွန်တော်ဤအကြောင်းကိုရေးပြီးသွားကြပြီလား
ရေးပြီးသွားပြီဆိုလို့ရှိရင်အခုဆရာမတို့ကဒီကျွန်တော်ကြီးအကြောင်းနေရာမှာဆရာမကမှီနီလေးတွေနဲ့ဆရာမရေးပြီးထားတာဒါတို့သမီးတို့တွေ့လား။အေးအဲ့ဒါလေးတွေကဘာလဲဆိုလို့ရှိရင်အဲ့ဒီနေရာမှာဒါတို့သမီးတို့ရဲ့နာမည်လေးတွေဒါတို့သမီးတို့ရဲ့မိဘနာမည်ဒါတို့သမီးတို့ရဲ့နေရက်လိပ်စာဒါတို့မိဘတွေရဲ့လောက်ကိုင်းပြီးတော့ဒါတို့သမီးတို့ရဲ့ညီကိုမောင်နှမတွေပြောသားသမီးတို့လက်ရှိပညာသင်ကြားနေတဲ့ကြောင်းအတန်းအဲ့ဒါတွေကိုသားသမီးတို့ရဲ့ကိုယ့်အကြောင်းကိုရေးကြည့်ကြမယ်။အစောနာကဆရာမကမောင်လာရဲ့အကြောင်းကိုရေးပေးထားတာဒီတစ်ခါသားသမီးတို့ကကိုယ့်အကြောင်းကိုရေးရမယ်။ယောက်ျားလေးဆိုရင်တော့ကျွန်တော်ပေါ့မိန်းကလေးဆိုရင်တော့ကျွန်မပေါ့နော်။ဒီနေရာမှာယောက်ျားလေးဆိုရင်တော့ကျွန်တော်ဤအမည်သည်ဆိုပြီးတော့မောင်လာနေရာမှာကိုယ့်ရဲ့နာမည်ကိုထည့်လို့ရပါတယ်။နောက်တစ်ခုကျွန်တော်ဤဖခင်သည်ဥပလို့ပြောတယ်ဥပနေရာမှာလည်းကိုယ့်ရဲ့အဖေနာမည်ကိုထည့်လို့ရပါတယ်ကျွန်တော်ဤမိခင်သည်ဒေါ်အေးဖြစ်ပါသည်တဲ့ကဲဒေါ်အေးနေရာမှာလည်းကိုယ့်ရဲ့မိခင်ကိုယ့်ရဲ့အမေနာမည်ကိုထည့်လို့ရပါတယ်ကျွန်တော်တို့သည်ထန်းသုံးပင်ရွာတွင်နေကြပါသည်တဲ့ကဲအဲ့ဒီထန်းသုံးပင်ရွာမှာလည်းတာရုတ်သမီးတို့ရဲ့နေရက်လိပ်စာကိုထည့်လို့ရပါတယ်ကိုကမြို့မှာနေရင်လည်းမြို့ပေါ့ကိုကရွာမှာနေရင်လည်းရွာပေါ့ရက်ွက်မှာနေရင်လည်းရက်ွက်ပေါ့နော်ဒါကတော့တာရုတ်သမီးတို့ထည့်လို့ရတယ်နော်တာရုတ်သမီးတို့နေထိုင်ရာကိုထည့်လို့ရတယ်ကျွန်တော်ဤမိဘများသည်လဲလုကြပါသည်ဒါကတော့မောင်လာရသူ့ရဲ့မိဘတွေကလဲလုတာတာရုတ်သမီးတို့ရဲ့မိဘတွေကမလုလဲကိုတာရုတ်မိဘတွေလုတဲ့အလုပ်ကိုထည့်လို့ရတယ်နော်ကျွန်တော်မှာအကိုတယောက်အမတယောက်ရှိပါသည်လို့သူကရေးထားတယ်ဒါတို့သမီးတို့မှာအကိုရှိလေရေးဒါမှမဟုတ်ရင်မောင်တွေရှိတယ်ညီတွေရှိတယ်အမတွေရှိတယ်ညီမတွေရှိတယ်ဆိုရင်လည်းရေးလို့ရတယ်နော်ကျွန်တော်တို့ဒီရွာရှိမူလာတန်းကျောင်း၌ပညာသင်ယူနေကြသည်တဲ့ကဲဒီနေရာမှာရွာရှိမူလာတန်းကျောင်းလို့ပြောတဲ့နေရာမှာဒါတို့သမီးတို့ကဒါတို့သမီးတို့မြို့မှာရှိတဲ့မူလာတန်းကျောင်းမှာပဲဖြစ်ဖြစ်အလဲတန်းကျောင်းမှာပဲဖြစ်ဖြစ်အထက်တန်းကျောင်းမှာပဲဖြစ်ဖြစ်တာတို့သမီးတို့ဟိုရက်ွက်ထဲမှာရှိတဲ့ကျောင်းမှာပဲဖြစ်ဖြစ်အဲ့ဒါလေးတွေကတာတို့သမီးတို့ရဲ့ဟိုတင်လက်ရှိတင်နေတဲ့ကျောင်းလေးပေါ့နော်တင်ခဲ့တဲ့ကျောင်းလေးတွေကိုထည့်လို့ရတယ်။ Now ကျွန်တော်ယခုဒုတိယတန်းကျောင်းသားဖြစ်ပါသည်တဲ့။အဲဒီနေရာမှာလဲတာတို့သမီးတို့ကအခုဒုတိယတန်းမှာသင်ကြားနေတဲ့အတွက်ကြောင့်ဒုတိယတန်းမှာကျောင်းသားဖြစ်ပါသည်ဆိုတာကတော့အတူတူပဲပေါ့နော်။ယောက်ျားလေးဆိုရင်တော့ကျမယောက်ျားလေးဆိုရင်တော့ကျွန်တော်မိန်းကလေးဆိုရင်တော့ကျမအဲ့ဒီနေရာမှာចောင်းသားဆိုတဲ့နေရာမှာလည်းမိန်းကလေးဆိုရင်တော့ចောင်းသူပေါ့ယောက်ျားလေးဆိုရင်တော့ចောင်းသားပေါ့เนาะကဲအဲ့ဒါလေးတွေကိုဒါတော့သမီးတို့ရဲ့အကြောင်းလေးတွေထည့်ပြီးရေးကြည့်ကြရအောင်ကဲဒါတော့သမီးတို့ရေးစာចောင်းလေးတွေရေးပြီးသွားပြီလားဒါတော့သမီးတို့အနေနဲ့ကောရေးပြီးသွားပြီလားမောင်လာအနေနဲ့ကောရေးပြီးသွားပြီလားအဲဟုတ်ပြီမောင်လာအနေနဲ့လည်းစာကြောင်းလေးရေးပြီးသွားပြီဒါလို့သမီးတို့ရဲ့အနေနဲ့လည်းစာကြောင်းလေးတွေရေးပြီးသွားပြီဆိုရင်အခုဆရာမကအဲ့ဒီစာကြောင်းလေးတွေကိုစာပိုက်ဖြစ်အောင်ပြန်စီကြမယ်ဆောနာတော့ကဆရာမကဒါလို့သမီးတို့ကိုစာကြောင်းချစ်ကြောင်းရေးခိုင်းနေတော့အခုအဲ့ဒီစာကြောင်းချစ်ကြောင်းကိုဆရာမတို့ကစာပိုက်လေးအဖြစ်ပြောင်းကြမယ်စာပိုက်လေးတွေပြောင်းတဲ့နေရာမှာအရင်ဆုံးခေါင်းစဉ်တက်ရမယ်ခေါင်းစဉ်တက်ပြီးလို့ရှိရင်ဆရာမတို့ပထမဦးဆုံးစရည်တဲ့စာကြောင်းကဘေးမြရနေတလက်မခွာရမယ်ပထမဦးဆုံးစရည်တဲ့စာကြောင်းကဘေးမြင်းကနေတာတို့သမီးတို့ရဲ့လေးလာစာအုပ်မှာဘေးမြင်းလေးတွေရှိရမလားအဲ့ဒီဘေးမြင်းလေးတွေကနေတလက်မခွာပြီးတော့စရည်ရမယ်အဲ့ဒီစရည်တဲ့ဟာလည်းပထမစာကြောင်းတစ်ကြောင်းပဲစရည်ရမယ်နောက်စာကြောင်းတွေကအဲ့လိုခွာပြီးတော့ရေးเสียမလိုဘူးစာပိုက်ဆိုတာစာပိုက်ဆိုတဲ့သဘောတရားကတော့ပထမစာကြောင်းတစ်ကြောင်းပဲဘေးမြင်းကနေတလက်မခွာပြီးတော့ရေးမယ်။ကျန်တဲ့စာကြောင်းတွေကရေးစရာမလိုဘူး။တကယ်လို့နောက်တစ်ပိုက်ကိုနောက်စာပိုက်တစ်ပိုက်ကိုရေးတော့မယ်ဆိုရင်တော့အဲ့လိုပဲဘေးမြင်းကနေပြီးတော့တလက်မခွာပြီးရေးရမယ်။အခုဆရာမကမြားလေးနဲ့ပြထားတယ်။ဒါကတော့ဘေးမြင်းကနေတလက်မခွာပြီးတော့မှရေးထားတယ်ဆိုတဲ့အသေးပဲပါ။အဲ့ဒီမှာဆရာမကကျွန်တော်ဤအမည်သည်မောင်လာဖြစ်ပါသည်လို့ပထမတစ်ကြောင်းရေးလိုက်တယ်။ကဲဒုတိယတစ်ကြောင်းကစောနစာကြောင်းကဆရာမကတစ်ကြောင်းကိုစာကြောင်းတစ်ကြောင်းကိုစာနံပါတ်1တစ်ခုနံပါတ်1ခုပဲရေးတယ်။နံပါတ်စာကြောင်းတစ်ကြောင်းပဲရေးတယ်ပေါ့နော်။မြင်းကြောင်းတစ်ကြောင်းမှာစာကြောင်းတစ်ကြောင်းပဲရေးတယ်။အခုဟာကြတော့အဲ့လိုမဟုတ်ဘူး။ဒါတော့သမီးတို့ရဲ့စာရွက်မှာပေါ့နော်။စာမျက်နှာမှာစန့်ရင်စန့်တဲ့လောက်ရေးမယ်။မစန့်တော့ဘူးဆိုမှနောက်တစ်ကြောင်းကိုသွားမယ်။
ဆရာမပြောတာနားလဲလားအခုဆရာမကပထမတစ်ချောင်းမှာကျွန်တော်ဤအမည်သည်မောင်လာဖြစ်ပါသည်လို့ရေးတယ်။နောက်နံပါတ်1စာချောင်းကျွန်တော်ဤဖခင်သည်ဥပဖြစ်ပါသည်ကိုဆရာမကနောက်တစ်ချောင်းမှာမရေးသေးဘူး။ဘာလို့လဲဆိုတော့ဆရာမရဲ့စာချောင်းအနောက်မှာစန့်သေးတယ်။စန့်သေးတဲ့အတွက်ကြောင့်ဆရာမကစန့်သလောက်လေးရေးလိုက်တယ်။ကျွန်တော်ဤဆိုတာကိုရေးတယ်ပြီးတော့ဖခင်သည်ဥပဖြစ်ပါသည်ကိုနောက်တစ်ချောင်းမှာရေးလိုက်တယ်။အဲ့လိုနောက်တစ်ချောင်းရေးတဲ့အခါမှာလေပထမတစ်ချောင်းကလို့မျိုးဘေးမင်းကနေတလမခွာစရာမလိုတော့ဘူးဘီမီယာနေပဲပြန်စပြီးတော့ရေးလို့ရတယ်အဲ့လိုပဲစာကြောင်းနေရေးသွားပြီဆိုလို့ရှိရင်ဆရာမတို့စာရွက်နောက်တစ်ကြောင်းကိုကူရောမယ်ဆိုရင်လည်းအစွမ်းနာကဆုံးသွားတယ်ပြီးသွားတဲ့စာကြောင်းရဲ့အနောက်မှာပဲဆက်ရေးလို့ရတယ်ဒါကတော့စာပိုက်ရဲ့သဘောတရားပါစာကြောင်းဆိုတာကသားတို့သမီးတို့ရဲ့မြင်းကြောင်းတစ်ခုမှစာကြောင်းတစ်ကြောင်းပဲရေးတာအစွမ်းနာကအဲ့လိုမျိုးရေးသွားတာပေါ့နော်အခုစာပိုက်မှာကျတော့အဲ့လိုမဟုတ်ဘူးစာပိုက်စာရေးပြီဆိုရင်ပထမရေးတဲ့စာချောင်းကိုပဲဘေးမင်းကနေတလက်မှခွာမယ်ပြီးလို့ရှိရင်ကျန်တဲ့စာချောင်းတွေကပထမရေးတဲ့စာချောင်းတွေရဲ့အနောက်မှာဆက်ပြီးတော့ရေးသွားမယ်စန့်တလောက်ရေးသွားမယ်မဆန့်ရင်နောက်တစ်ချောင်းသွားမယ်နောက်တစ်ချောင်းသွားပြီးရေးမယ်ပေါ့နော်အဲ့လိုနောက်တစ်ချောင်းသွားပြီးရေးတဲ့အခါမှာလေပထမတစ်ချောင်းလို့ဘေးမင်းကနေခွာစရာမလိုတော့ဘူးဘေးမင်းမှာကတ်ရေးလို့ရသွားပြီကဲဒါကတော့စာပိုက်ရဲ့သဘောတရားပါကဲအခုဆရာမရေးထားတဲ့စာပိုက်လေးကိုသားတို့သမီးတို့သင်ချာလေးကြည့်မယ်နော်ဆရာမဆိုပြမယ်ကျွန်တော်ဤအကြောင်းကျွန်တော်ဤအမည်သည်မောင်လှဖြစ်ပါသည်ကျွန်တော်ဤဖခင်သည်ဥပဖြစ်ပါသည်ကျွန်တော်ဤမိခင်သည်ဒေါ်အေးဖြစ်ပါသည်ကျွန်တော်တို့သည်ထန်းသုံးပင်ရွာတွင်နေကြပါသည်ကျွန်တော်ဤမိဘများသည်လဲလုတ်ကြပါသည်ကျွန်တော်မှာအကိုတယောက်အမတယောက်ရှိပါသည်ကျွန်တော်တို့သည်ရွာရှိမူလာရန်ကျောင်း၌ပညာသင်ယူနေကြပါသည်ကျွန်တော်ယခုဒုတိယရန်ကျောင်းသားဖြစ်ပါသည်ကဲဒါလေးကဘာလို့ခေါ်လဲဟုတ်တယ်စာပိုက်ပါစောနာကဆရာမတို့ရေးထားတဲ့စာကျောင်း၈ကျောင်းကိုပေါင်းစုပြီးတော့မှစာပိုက်တစ်ပိုက်ဖြစ်အောင်ဖန်တီးလိုက်တာပါဒါလေးကစာပိုက်လို့ခေါ်ပါတယ်ကဲတအားသမီးတို့တွေစိုးကြည့်ပါအောင်ကွယ်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်တယ်ကဲတော့သူတို့ကအရန်တော်တာပဲဒါကိုဘာလို့ခေါ်လဲဟုတ်တယ်စာပိုက်လို့ခေါ်တယ်စာပိုက်ကိုရေးတဲ့နေရာမှာပထမစာကြောင်းကိုဘေးမင်းကနေဘလောက်ခွာရေးရမလဲဟုတ်တယ်တလက်မှခွာရေးရမယ်ကဲဒုတိယစာကြောင်းကိုရောနောက်တစ်ကြောင်းမှရေးရမလားသူ့ရဲ့ပထမစာကြောင်းရဲ့အနောက်မှာဆက်ရေးရမလားဟုတ်တယ်သားသမီးတို့ရဲ့စာအုပ်ထဲမှာစက်နေဆိုရင်တော့ပထမစာကြောင်းရဲ့အနောက်မှာပဲစက်ရေးပါမစက်တော့ဘူးဆိုမှနောက်ကျောင်းကိုသွားပါအဲ့လိုနောက်ကျောင်းသွားတဲ့အခါမှာလေဘေးမင်းကနေခွာရေးစရာလိုလေးလားဟုတ်တယ်မလိုတော့ဘူးနော်ပထမစာကြောင်းတစ်ကျောင်းပဲဘေးမင်းကနေခွာရေးမယ်ကျန်တဲ့စာကြောင်းတွေအကုန်လုံးကဘေးမင်းကိုကပ်ပြီးတော့ရေးလို့ရပါတယ်ဟုတ်တယ်ကဲသားတို့သမီးတို့အဆောလို့ရှင်စာပိုက်ရဲ့သဘောတရားကိုနားလည်ပြီလားဟုတ်ပြီအဆောလို့ရှင်ဆ ्याम ကတစ်ခေါက်ဖတ်ပြမယ်သားတို့သမီးတို့ကဆ ्याम နောက်ကနေပြီးတော့မှလိုက်ပြီးတော့ရွတ်ဆိုကြည့်ကြမယ်နော်ကျွန်တော်ဤအကြောင်းကျွန်တော်ဤအမည်သည်မောင်လဖြစ်ပါသည်ကျွန်တော်ဤဖခင်သည်ဥပဖြစ်ပါသည်ကျွန်တော်ဤမိခင်သည်ဒေါ်အေးဖြစ်ပါသည်ကျွန်တော်တို့သည်ထန်းသုံးပင်ရွာတွင်နေကြပါသည်ကျွန်တော်ဤမိဘများသည်လဲလုတ်ကြပါသည်ကျွန်တော်မှာအကိုတယောက်အမတယောက်ရှိပါသည်ကျွန်တော်တို့သည်ရွာရှိမူလာရန်ကျောင်း၌ပညာသင်ယူနေကြပါသည်ကျွန်တော်ယခုဒုတိယရန်ကျောင်းသားဖြစ်ပါသည်။က
ແຮ່ເຮົາບີ້ແກ່ຕາລູທະມີລູກາສາໄວຍີບຸນຍີນີ້ລີ້ໂຕຕີຕົວບີ້ສໍລະອະຄູມောင်ລາຍແຍອຈານໂຕຕາລູທະມີລູແຍສາອຸແທ້ມາສາໄວກະເລຍີຈີຈາແມ່ປີ້ລູຊິຍແລະຕາລູທະມີລູແຍອະຈານໂຕແລະມောင်ລາລູເບສາໄວກະເລດີນອກແທ້ປ່ຽນປີ້ລະຜັນດີຈາວ່າຜັນດີຈາແມ່ຕາລູທະມີລູຜັນດີຕັດບີ້ລະဟုတ်တယ်တာဝတ်သမီးတို့ဖန်တီးတက်ပြီလို့ဆရာမကယုံကြည်တယ်။အဲတော့တာဝတ်သမီးတို့ကမောင်လာလိုမျိုးစာပိုက်ကလေးတစ်ပိုက်ကိုအရင်ဆုံးရေးမယ်။ပြီးလို့ရှိရင်မောင်လာတဲ့နေရာမှာတာဝတ်သမီးတို့ရဲ့စောနာကနာမည်လေးတွေထည့်ပြီးရေးထားတဲ့စာချောင်းလေးတွေကိုစာပိုက်လေးတွေဖြစ်အောင်ပြန်ပြီးတော့စီကြည့်ကြမယ်။ရမလား။ကဲဟုတ်ပြီအစရင်တာဝတ်သမီးတို့ရေးကြည့်ကြမယ်နော်။လက်ရေးလာဆောင်လေးတွေထုတ်ပါ။တော်သမီးတို့ရဲ့လေးလာဆောင်လေးထဲမှာတူတီဆရာတတရရဲ့ကလေးရေးမယ်နော်ရွတ်ဆိုပြီးရေးကြည့်မယ်နော်ကဲဟုတ်ပြီအစရင်တော်သမီးတို့ရေးပြီလို့ရှိရင်တော်သမီးတို့ရဲ့ဆောင်လေးတွေကိုတော်သမီးတို့ရဲ့အနီးအနားမှာရှိတဲ့ဖေဖေလေးမေမေလေးကိုကိုလေးမမလေးကိုပြလို့ရတယ်နော်ကဲတော်သမီးတို့ကျေးဇူးအများကြီးတင်ပါတယ်နောက်တင်ငန်းစာမှာပြန်လည်တွေ့ကြမယ်နော်